တရားကိုဓမ္မဂရိကကွယ်တယ်လို့ရှင်းပြောရဆိုစဉ်စကားရှိပြီမယ်လို့ဓမ္မဂရိကရေမဟုတ်ပါဘူးဆိုင်ဆရာပဲဖြစ်ဖြစ်ဘယ်လိုပုဂ္ဂိုလ်ပဲဖြစ်ဖြစ်ဘုရားရှင်အဆုံးအမတရားတော်တွေကိုကွယ်ပြတ်အောင်ကွယ်ပတ်အောင်လုပ်တယ်ဆိုတာဘုရားသာသနာကိုကွယ်အောင်လုပ်တာနဲ့အတူတူပဲဒီတရားကိုဓမ္မဂရိကကွယ်တယ်ဆိုတဲ့စကားကဘုရားဟောတာမဟုတ်ဘဲနဲ့ပလင်မော်တက်ပြီးတော့လူတွေအကြိုက်လိုက်ကိုလူတွေနောက်ရှောက်လိုက်ပြီးတော့တရားမဟုတ်တဲ့ဥစ္စာတွေဝိနည်းကိုအဝိနည်းရဓမ္မကိုအဓမ္မအဲ့ဒါလိုကိုယ်စိတ်ထဲရှိတာတွေဟောကြပြောကြနောက်လက်လာပါနောက်လိုက်ပြီးတော့မိမိတို့လက်လာပါယာကြီးအတွက်တရားတော်ကိုလိုသလိုဆွဲပြီးတော့ပြောကြဆိုကြတာတည်းအေးတရားပေါ်တရားပလင်ပေါ်တက်ပြီးတော့သခင်ဆိုပြလို့ပြပေါက်ကရနိုင်ငံရေးကြောင့်ဟိုးကြောင့်ဒီကြောင့်ပြောလို့ပြောတရားပလင်ဆိုတာဓမ္မာတနတရားနေရာတကယ်တော့ဘုရားရှင်ရဲ့နေရာပဲတရားတော်ရဲ့ပိုင်ရှင်ဆိုတာမြတ်စွာဘုရားပဲဓမ္မသေနာပတိအဲ့ဒါဘုရားရှင်ရဲ့နေရာတရားပလင်မှာနေပြီးတော့တရားစကားမပြောဘဲနဲ့ဘုရားဟောတဲ့တရားကိုချပြတာမျိုးမဟုတ်ဘဲနဲ့ကိုယ့်အယူအဆတွေဘုရားဟောမှုတဲ့ဓမ္မမဟုတ်တဲ့အဓမ္မတွေနောက်အဝိနည်းရတွေတရားတော်နဲ့ပတ်သက်ခြင်းမရှိတဲ့ကိစ္စတွေကိုပြောတယ်ဆိုတယ်ဆိုတာအဲ့ဒါတရားတော်ကိုကွဲစေတာပဲအဲ့လိုလို့ဆင်းအားဖြင့်ဓမ္မကမတွေကတကယ်ဘုရားဟောစမှာစာရိပုတ္တေကိုလိလ္လာတင် जा ခွင့်တင် जा နိုင်ခွင့်သိမရကြတဲ့အခါကျတော့သူတို့ပြောတာဆိုတာလည်းဟုတ်အမှန်ထင်သွားပြီးတော့တရားအတုရောင်တွေကိုတရားအစ်စ်မဟုတ်တာတွေဘုရားဟောမဟုတ်တာတွေအဟုတ်ကဲ့သို့ထင်သွားပြီဆိုရင်ဒါတရားကိုဓမ္မဂရိကကကွဲစေတာပဲဘုရားမင်းကြီးအိမ်မထက်မှာရှိရယ်ဘာလဲဆိုတော့စံတကူကျုပ်ရက်တက်ဖို့ရောင်းထုတ်ဝယ်ကြသည်တရားဟောကပစ္စည်းရှာမြို့ရွာနာလိမ့်မည်တဲ့စန္ဒကုရတ္တရေဘုတ်ကိုစန္ဒကုရတ္တစန္ဒကုနတ်တာနှစ်ကိုရတ္တရေဘုတ်နဲ့အကြောင်းဝယ်လို့တလို့မျိုးဒါကတော့တကယ်တရားအစစ်ကိုပဲလက်လာပါရာကြီးအတွက်ဟောကြပြောကြတာလက်လာပါငဲ့ပြီးတော့ဒီတရားပွဲဟောရင်ဘလောက်ရမှာပဲဟိုတရားဟောရင်ဘလောက်ရမှာပဲဆိုပြီးလူတွေရဲ့အကြိုက်ကိုလိုက်ပြီးတော့ဟောကြပြောကြတာကိုရည်ဝယ်ပြီးတော့ပြောတဲ့အိမ်မက်ပဲနော်ဒီကဗျာကဒီပုဂ္ဂိုလ်တွေကပဲဒီလိုလက်လာဘက်ကိုရှေ့ရှုတဲ့ရှင်ပြတ်ယဟန်ပြတ်ဓမ္မဂရိကတွေကပဲတရားမဟုတ်တဲ့အရာတွေကိုလူတွေအကြိုက်ကိုလိုက်ခေနာကိုလိုက်လောကနာကိုလိုက်ပြီးတော့ဘုရားဟောမဟုတ်ဘဲနဲ့သူတို့စိတ်ထဲရှိတာတွေလူအကြိုက်ကိုလိုက်ပြီးတော့ပြောခြင်းအပြင်ဘုရားရှင်ရဲ့အဆုံးအမတွေကွယ်ပြောက်သွားနိုင်တယ်ရှိုးကြတာလူအကြိုက်လိုက်တာမဟုတ်ဘူးသူတို့လှုပ်ထားတဲ့အပြစ်တွေကိုမမြင်အောင်သူတို့မကျင့်နိုင်တဲ့အခါကျတော့သူတို့မကျင့်နိုင်နှလုံးမသွင်းနိုင်တဲ့တရားတွေကိုအဲ့ဒါပြောင်းပြန်မှားမှားယွင်းယွင်းချွတ်ချွတ်ချော်ချော်အဲ့ဒါဟောတဲ့ပြောတဲ့သူတို့အလိုတိုင်းသူတို့အယူအဆတိုင်းပြောတဲ့ဒါတွေကလည်းပဲတရားကိုဓမ္မဂရိကပွဲစေတာပဲအဲ့လိုတရားမဟုတ်တဲ့အရာတွေအဓမ္မတွေအဝိနည်းရတွေလောကမှာဝေါ်လာပြီဆိုရင်ဒါသာသနာကွယ်ကြောင်းပဲမြတ်စွာဘုရားဟောတဲ့တရားမှာပဋိရူပကသုတ်တံမှာအဲ့ဒါရှိတယ်လောကမှာတဲ့အရှင်မကတ္တဝါကိုဘုရားကဟောတာရွှေအစစ်တွေဒါရွှေအတုမပေါ်မခြင်းရွှေစစ်တွေလောကမှာကွဲပြောက်ပြီးတော့မသွားနိုင်။ရွှေတုတွေပေါ်လာပြီဆိုရင်တော့ရွှေစစ်တွေကတန်ဖိုးနဲ့သွားပြီးတော့ကွဲပြောက်သွားနိုင်တယ်။ဒီလိုပဲလောကမှာလည်းပဲဘုရားရှင်သာသနာတော်မှာဘုရားဟောမဟုတ်တဲ့ဓမ္မမဟုတ်တဲ့အဓမ္မတွေအဝိနည်းရတွေကိုလူတွေကလက်ခံယုံကြည်နေကြလွဲမှားစွာယုံကြည်လက်ခံနေကြတယ်ဆိုရင်ဘုရားရှင်ရဲ့အဆုံးအမတရားတော်တွေဟာဘေးရောက်သွားပြီးတော့ဓမ္မတွေလူတွေတော်တော်များများကြည့်လောကလူတွေတော်တော်များများကြည့်လိုက်ရင်သူတို့ကအထူးအဆန်းသူတို့အကြိုက်ကိုလိုက်ပြီးတော့မြှောက်ပင်ပြောတာတို့အထူးဆန်းပြောတာဆိုတာမျိုးတို့မှသဘောကျတယ်ကြ။ဘုရားဟောတိုင်းတရားတော်ကြီးဟောမယ်ဆိုရင်သဘောမကျကြဘူး။ဟာတရားနာတာပြင်းစရာကြီးလို့ပြောလဲ။ကြီးစရာလေးပြောရင်ပြော။အသရှင်ဆိုပြခြင်းလည်းပြ။အာအဆုံးပေါ့လေမျိုးစုံလောက်ကြတယ်။ဒါတရားတရားမဟုတ်ပါဘူး။တရားဆိုတာကမဘုံနိဗ္ဗာန်ရောက်ချောင်းပါပဲ။နော်။ရသော်ပြကတရားဟောရင်တက္ကဒါနကရတက္ကခရမင်္ဂကထဒီလိုဆယ်နိုင်ဟောတာပဲ။ဒါဟောရပုဂ္ဂိုလ်ရဲ့ယူဆချက်ကိုကြည့်လို့ရှင်ထင်ရှားကြော်စောဖို့လက်လာပါရဖို့ဒါပြရတော့သူတို့ရဲ့အလိုသူတို့ရဲ့အယူအဆအတိုင်းပြောတာဖြစ်နေတယ်ဘုရားရှင်ရဲ့အလိုအတိုင်း
ဖျားရှင်ရဲ့ရည်ရွယ်ချက်အတိုင်းလိုက်ပြီးတော့ဟောတာပြောတာမျိုးမဟုတ်ဘူးဒီလိုမျိုးဟောတဲ့ပေါ်တဲ့ပြောတဲ့ပုံစံတွေများလာပြီဆိုရင်ဖျားရောအစဉ်စက်ဖျားတော်တွေကျွဲသွားနိုင်တာပေါ့ဒီလိုဟောတာပြောတာတွေမဟုတ်ပါဘူးလေစည်းတာလည်းအဲ့တိုင်းပါပဲကိုယ်ယူစားတယ်ရှောက်ရည်တယ်တော့တရားစာအုပ်ဆိုနာမည်ခံပြီးတော့ဟိုလောက်ကိုင်းနေထိုင်ပြတဲ့ခါကျတော့လဲလူတွေကိုဘုရားဟောမဟုတ်တဲ့ဥစ္စာတွေအလွဲချော်တဲ့လောက်ကိုင်းကျင်သုံးနေထိုင်ပြီးတော့ပြတယ်နော်အဲ့ဒါဘုန်းကြီးကနဂါဘူးတာတို့နတ်ဘူးတာတို့လူဓမ္မတွေကမသိတဲ့ခါကျတော့ဒါတွေကိုတရားလို့ထင်ဒါတွေကိုမှန်တယ်လို့အောက်မေ့တတ်ဘုန်းကြီးကဘေးရင်ဟောနေတာတို့အဲနော်ဘုရားတော်မှာရရားချေပြီးလို့မရအဆောင်လက်ဖွဲ့ဆောင်ထားလို့မရတဲ့ကံကံကြောင့်ဖြစ်ပေါ်လာတဲ့ကံအကျိုးတရားတွေဝိပဿနာဆန္ဒပါဆိုတာကြားဥမှာပါဓမ္မတွေနော်ရသော်ဗျာနာရာဂိတိစင်တာတိုက်ခံရတာဘာဖြစ်လို့ရသော်ဗျာစင်သမနာဆူဆိုးခံရတာဘာဖြစ်လို့ဆိုတာတွေအဲ့ဒီလိုဝိပဿတော်တွေအကုသိုလ်ကံရိတ်ထင်လာလို့ဖြစ်တဲ့ကိစ္စတွေမြတ်စွာဘုရားတော်ရရားချေလို့မရခဲ့တဲ့ကိစ္စတွေကျေရရားချေလို့ရတယ်အဆောင်ထားလို့ရတယ်ဆိုတာဒါကမ္မတက္ကရာတမ္မာဒိဋ္ဌိလို့ခေါ်တဲ့မြတ်စွာဘုရားဟောတဲ့တရားတော်တွေဘုရားဘာသာဝင်အခြေခံရှိရမယ့်အယူအဆအယူမှန်အမြင်မှပြတ်တဲ့ကံနဲ့ကံသာလဲကိုယ်ပိုင်ဥစ္စာကံနဲ့ကံဆိုတာလဲမိုးဝါကြတာလားမဟုတ်ကံဆိုတာအလောက်ကိုပြောတာဒီလိုမျိုးမှန်ကန်တဲ့အယူအဆတွေကချွတ်ချော်သွားပြီးတော့ဒီဟာတွေကကဲနိုင်တယ်မနိုင်တယ်လို့ဒီနေ့ခေတ်ဓမ္မတွေလွယ်မစွာယုံကြည်လက်ခံလာကြတာကလည်းပဲအဲ့ဒါတရားတော်အစင်မှန်ကိုကွယ်စေတာပဲတကယ်အာကိုရာအစင်မှန်ကိုကွယ်စေတာပဲဦးဇင်းတို့မြတ်စွာဘုရားကဖန်ဆင်းရှင်မမဟုတ်ပဲအနုရောပုရိသဓမ္မတာရထိသရဝါဒကိုလိမ်မာယဉ်ကျေးအောင်ဆုံးမတဲ့နေရာမှာအတော်ဆုံးပုဂ္ဂိုလ်တထာဒေဝမနုဿာနာတထာဒေဝမနုဿာနာနတ်လူတို့ရဲ့ဆရာတဲ့ဒီဂုံတော်နှစ်ခုကိုအာရုံပြုကြည့်လေဖះဆိုတာဖန်ဆင်းရှင်မဟုတ်ဘူးဥဆောင်လမ်းညွန်သူဆရာပဲအဲ့ကြတော့ငါဒီလိုလောက်ကဒါကောင်းတယ်ဒီလိုလောက်ကဒါမကောင်းဒါမလုံးနဲ့ဒါမကောင်းဘူးဒါလမ်းညွန်ပေးတယ်တကယ်လောက်ရင်မလောက်ရင်ဆိုတာတော့ကိုယ်နဲ့ပဲဆိုင်တာနော်အဲ့တော့ဖះကဘာမှမစွမ်းပါဘူးဖះကဘာမှမလုပ်ပေးနိုင်ပါဘူးဆိုပြီးဖះကအပြစ်တင်နေဖို့မလုပ်ဘူးဆူတောင်းအားဖျားရှိသွားဆူတောင်းနေဘာမရပါဘူးဆူတောင်းလဲဒီလိုပြောလို့မရဘူးဆူတောင်းလဲဆိုတော့ကိုယ်ကရှင်းမှန်းတာနဲ့ကိုယ်စိတ်ကအာရုံပြုတ်လာအဲ့လိုဖြစ်ရပါလို့ကြီးဖြစ်စင်တဲ့ဆန္ဒလေးပေါ့တကယ်ဖြစ်အောင်လာတော့ကိုယ့်ကိုလုံးမရမှာပဲဖျားကဖန်ဆင်းပေးမှာမဟုတ်ဘဲနဲ့တော့ဦးဇင်းဘုရားဘာသာမှာဖန်ဆင်းရှင်ဝါရမဟုတ်ဘူးဘသူကမှဘသူကိုဖန်ဆင်းမပေးနိုင်ဘူးဖျားကလည်းလူတွေကိုဖန်ဆင်းမပေးနိုင်ဘူးလူတွေကလည်းဘသူအချင်းချင်းဘသူကဘသူကိုမှဖန်ဆင်းပေးတာမျိုးမလုပ်နိုင်ဘူးပေါ့နော်အထက်လျောက်ကိုကြီးစောင်းလျှောက်တာမျိုးဘလောက်ပါပဲအဲ့အဲ့ဒါပြောနေတာကအဲ့ဒီလူတွေဗေဒနေရရတရားတတ်ဆင်နေလောက်ကြတာမျိုးတို့နောက်တစ်ခုဒီနေ့ကတချို့ဓမ္မကရိယာမဟုတ်ပါဘူးလေတခါတော့စီဝါရေးတွေလူမှုရေးတွေရှောက်လောက်တာမျိုးတို့ဒါတွေကိုလောက်ကောင်းတယ်လောက်တဲ့နယ်လို့ထင်တာကလည်းပဲဘုရားဟောမဟုတ်ဘဲနဲ့မြတ်စွာဘုရားအလိုတော်နဲ့ဆန့်ကျင်တဲ့အတွက်ကြောင့်ဝိနည်းရလို့ခေါ်တဲ့ဘုရားရှင်ရဲ့တရားတော်ကိုကွယ်စေတာပဲဝိနည်းထိတိသာသနာထိတန်လို့လာရှိတယ်ဝိတိကွယ်ရင်သာသနာကွယ်တယ်တဲ့ဘုရားရှင်ရဲ့တရားမှာပြိရူပကတုတ်တန်ပြောရမယ်ဆိုလို့ချင်လည်းပဲဒါအဝိနည်းရတယ်ဟိုလူတွေလက်ခံလာတယ်ဝိနည်းမဟုတ်တာတွေကိုလက်ခံလာတဲ့အတွက်ကြောင့်တကယ်ဝိနည်းတရားတော့စစ်မှန်တယ်ကွယ်ပြဖို့ပဲနော်ဘာသာနာကွယ်တယ်ဆိုတာဘုရားအဆုံးအမစစ်မှန်တယ်ကိုလူအများလက်မခံတာကိုကွယ်တယ်လို့ခေါ်တယ်လူပုဂ္ဂိုလ်တယောက်ကဘုရားဟောဘုရားရှင်ရဲ့လူတော်မြတ်စွာဘုရားတရားတော်တွေကိုလက်မခံဘဲနဲ့ဘုရားရှင်မဟောတဲ့ဟလာအပြင်ပကိုထင်တယ်လို့ပြောကြဆိုကြတာတွေဟောကြပြောကြလောက်ကြခံကြတာတွေအမှန်တော့ထင်မြင်လက်ခံလာရင်အတုတန်တာမှာဘုရားသာသနာကွယ်တာပဲအဲ့ဒါတရားကိုဓမ္မကတိကကိုယ်ရတဲ့သူတို့ဒီစကားဟာဘာဝနာတော့အင်မတန်မှအယူကြီးပြီးတော့ပရိထားတဲ့စကားပဲတရားကိုဓမ္မကတိကမှမဟုတ်ဘူးဘယ်လိုပုဂ္ဂိုလ်မှမကွယ်ပနိုင်အောင်ကြိုးစားအားထုတ်ကြဖို့လိုတယ်ဖျားရှင်ရအဆုံးမအစင်မှန်ကိုအဲ့ဒါသိအောင်တကယ်စာတပ်ပြီးတဲ့ဆရာတော်ကြီးတွေသိလဲသိကျင့်လဲကျင့်နေတဲ့အသိနဲ့အကျင့်တထားတဲ့ကြတဲ့ဆရာတော်ကြီးတွေရအဆုံးမတရားတော်တွေကိုနာယူဖို့လိုတယ်ဒါမှမဟုတ်ရင်လည်းပဲကိုယ်တိုင်ကိုယ်ကျပါဠိတော်တွေပါဠိတော်မြန်မာပြန်တွေဖြစ်ဖြစ်ပါဠိတော်တွေကိုပဲဖြစ်ဖြစ်နော်လေလာလိုက်စားကြဖို့လိုအပ်တယ်ဓမ္မဂရိကတွေရဲ့လှုပ်ရှားပါတဲ့လမ်းမဆုံးရအောင်နောက်ပြရတော့ကိုနာမှာမြင်နေရတဲ့ပုံကိုယ်တွေလှုပ်ရကိုပဲအမှန်လို့ပုံကိုယ်ဆိုရင်မသတ်မှတ်ရအောင်တချို့ကရွက်ဆဲရွာဆဲဆရာဆဲပုံကိုယ်ဆိုရင်အဲ့လိုသတ်မှတ်တတ်တယ်အဲ့လိုသတ်မှတ်လို့မရဘူးပေါ့နော်အဲ့ဒါတော့တရားစစ်တရားမှန်တဲ့ကိုများများသိအောင်လှုပ်ရဖို့လိုတယ်အဲ့လိုမသိလို့ရှင်အမားတွေကိုအမှန်လို့ထင်မြင်လက်ခံတဲ့ပုံကိုယ်တွေများလာပြီဆိုရင်လောကမှာတရားကိုဓမ္မဂရိကကွယ်တယ်ဆိုတဲ့အခြေအတိုင်းပဲပြားရှင်အဆုံးမသာသနာတော်လည်းပဲတစ်ခါတည်းစုံစုံမျိုးပျောက်ကွယ်သွားနိုင်တယ်